လေကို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 မိတ်ဆက်ပေးပြီးွားလို့ရှင်အားလုံးကတော့ရင်းနေပြီးသားပါဒါပေမဲ့ထပ်ပြီးတော့ညီမလေးကိုကိုကိုမိတ်ဆက်ပေးပြီးတော့ဒီမိကုံးလေးကိုနှိုက်ပေးပါနော်အားလုံးပဲမိင်္ဂလာပါရှင်ညီမကတော့ Miss Korean Lecture W Nation ဆိုင်ဖြစ်ပါတယ်လောမမကြည့်ပါနဲ့ညီမလေးရဲ့တခုပဲရေးပါဘယ်မိကုံးလေးကတော့ Miss Golden Land မြန်မာပြိုင်ပွဲကြီးရဲ့ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာရေသွေးများတိုးတက်လာစေဖို့လေ့ကျင့်သင်ကြားပေးခဲ့တဲ့ training camp ကာလအတွင်းမှာသင်ရရှိလိုက်တဲ့တန်ဖိုးအကြီးမားဆုံးသင်ခန်းစာတစ်ခုကိုပြန်လည်မျှဝေပြပေးပါအားလုံးပဲမင်္ဂလာပါရှင်ညီမဒီ Miss Corona Family မှာပေါ့နော်နလအတွင်းညီမ training ဝင်ခဲ့တယ်ဒီ training ကာလအတွင်းမှာညီမရုပ်ပိုင်းဆိုင်ရာရောစိတ်ပိုင်းဆိုင်ရာရောညီမအရန်ကိုခွန်အားရပါတယ်အဲ့ဒီထဲမှာညီမတကယ်ကိုအမှန်တကယ်သင်ခန်းစာရခဲ့တဲ့အရာလေးကတော့တခုရှိပါတယ်ရှင်။အဲ့အရာလေးကတော့ anti-season type ပြောရတဲ့လူလေးမျိုးပေါ့နော်။ညီမတကယ်ကိုမတိခဲ့ပါဘူး။ညီမဒီအတက်ရရောက်လာတာညီမတာမန်လူပြောက်လို့ပဲညီမတတ်ရှင်ခဲ့။ဒါပေမဲ့ညီမခုလုံးဝတာမန်လူလို့မရှင်းရှင်းတော့ဘာလို့လဲဆိုတော့ two channel လူပဲဖြစ်ချင်ပါတယ်။ two channel လူဆိုတော့ကိုကိုရိုင်းထား two channel ပြီးရင်သူတစ်ပါးကိုလည်း two channel အောင်ပြီးတော့ပြန်ပြီး shine လုပ်ပေးနိုင်တဲ့လူပဲဖြစ်ချင်ပါတယ်။အဲ့တော့ညီမအမြဲတမ်းအချိန်တိုင်းစက္ကန့်တိုင်းကိုပဲသင်ခန်းစာဖြစ်ညီမတတ်မှတ်ထားပါလေရှင်ကျေးဇူးတင်ပါတယ်ရှင်မေဂလီရွေးပေးပါဦးညီမလေးရယ်ပရိသတ်ကြီးအလုံးမင်္ဂလာပါရှင်ကျမတို့ Miss Golden 23 အင်ညက်ချေဖြစ်ပါရဲ့ရှင်ဘာဖြစ်လို့ Miss Golden Land မြန်မာပြိုင်ပွဲကြီးရဲ့ဝင်တာတယောက်ဖြစ်ချင်ပါသလဲအမနောက်တစ်ခေါက်ထပ်မေးပြပါမယ်ဘာဖြစ်လို့မလို့ Miss Golden Land မြန်မာပြိုင်ပွဲကြီးရဲ့ဝင်တာတယောက်ဖြစ်ချင်ပါသလဲโอเคအားလုံးပဲမင်္ဂလာပါရှင်ကျမကဒီငယ်စဉ်ကတည်းကပေါ့နော်ဒီဘဝမှာတွေ့ကြုံလာခဲ့တဲ့အတွေ့အကြုံတွေတဲ့ဟာဟိုကိုပေါ့နော်အဓိကဟိုချိုးနှိမ်ခြင်းပေါ့နော်ဒုတိယကိုတစ်ဖက်သားကိုချိုးနှိမ်ပြီးဆက်ဆံမဲ့ကိုမာနလေးနှိမ်ချပြီးနေမဲ့ဆိုရှင်လူတစ်ဖက်သားရဲ့ချစ်ခင်လေးစားမှုတွေပေါ့နော်ပြီးလို့ရှင်ဟိုပညာတွေလည်းပို့ပြီးတော့ရတယ်အဲ့ဒီအတွက်ကိုချိုးနှိမ်ဖို့ကိုဟိုဘယ်လိုမှနာခံတတ်ဖို့ကအဓိကလူတစ်ယောက်ရဲ့အရေးကြီးဆုံးအရာလို့မှတ်ယူထားပါတယ်ပြီးလို့ရှင်ကျမရဲ့ဟိုဘဝတက်ဆောင်မှာပေါ့နော်ဟိုဘယ်လိုပြောမလဲညီမလေးတို့ကျမရဲ့ဘဝမှာပေါ့နော်ကုချင်းစာတရားဆိုတဲ့အရာလည်းအရေးကြီးရဲ့လောက်ခံယူထားပါတယ်ဒါကြောင့်မို့လို့ဟိုနှိမ်ချတတ်မှုနဲ့ကုချင်းစာတရားဆိုတဲ့အရာနှစ်ခုကိုကျမရဲ့စိတ်ထဲမှာခံယူပြီးတော့မွေးမြူခဲ့ပါတယ်ပြီးလို့ရှင်ကျမရဲ့အဖြစ်အစဉ်ဆုံးဆန္ဒတစ်ခုကပေါ့နော်ဟိုကိုရိုင်းနာမကပါသူကညီမလေးပြောသွားသလိုပဲပတ်ဝန်းကျင်ကိုပါပြောင်းလဲပေးနိုင်တဲ့ထူးချွန်ထက်မြက်တဲ့ဘယ်လိုခေါ်မလဲအသက်ရှင်ခဲ့ရတာဟိုတန်မိုးရှိတဲ့အမျိုးသမီးတစ်ယောက်ပေါ့နော်အဲ့လိုဖြစ်ချင်ပါတယ်ပြီးတော့ Miss Golden Land မြန်မာရဲ့ဒီအဓိကမစ်ရှင်ကပေါ့နော်အဓိက Miss တွေကိုသူတို့ကစိတ်သက်ပိုင်းအောင်လည်းအရန်ကိုတန်မိုးထားတယ်ပြီးတော့ Miss မြန်မာတွေရဲ့ဒီဖြစ်ချင်တဲ့ဆန္ဒလှုပ်ချင်တဲ့ဆန္ဒတွေကိုဦးစားပေးတဲ့ organizer တစ်ခုဖြစ်တယ်လို့လည်းညီမတို့လက်ခံထားပါတယ်ဒါကြောင့်မို့လို့ကျမရဲ့စိတ်ဒီကိုတံမိုးထားပေးမယ်ပြီးတော့ကျမရဲ့ဖြစ်ချင်တဲ့ဆန္ဒတွေကိုတံမိုးထားပေးမယ် Miss Golden Land မြန်မာရဲ့ဝင်နာ Miss Golden Land မြန်မာရဲ့ဝင်နာတယောက်သာဖြစ်ခဲ့မယ်ဆိုရင်ဒီຢာတွေရဲ့ကျမရဲ့ဒီຢာတွေကိုတံမိုးထားခြင်းကိုခံရမှာဖြစ်ပါရဲ့ရှင်လူဆိုတာကိုယ်တံမိုးထားပေးတဲ့လူတွေနားမှာနေမှသာကိုယ့်ရဲ့တံမိုးကပို့ပြီးတော့မြင့်တက်တာဖြစ်ပါရဲ့ရှင်ဒါကြောင့်မို့လို့ကျမ Miss Golden Land မြန်မာရဲ့ဝင်နာတယောက်ဖြစ်ချင်ရခြင်းဖြစ်ပါရဲ့ရှင်ရှေ့ကြပါပါဦးရှင်ညီမလေးကိုမိတ်ဆက်ပေးပါဦးအားလုံးပဲမင်္ဂလာပါရှင်ကျမကတော့ Miss Golden Land 25သင်တဲ့ဖို့ဖြစ်ပါတယ်ရှင်ညီမလေးမိကုံးလေးတစ်ခုတော့ရေးပေးပါဦးမိကုံးကတော့ Miss မြန်မာတယောက်ရဲ့အရေးကြီးလာတဲ့တာဝန်နဲ့ကျင်းဝင်းသိက္ခာဟာဘာတွေလို့ထင်ပါသလဲနောက်တစ်ခေါက်မှထပ်ပြီးပြပါမယ်အရင်ကစိတ်တွေလုံးနေပါတယ်အချင်းကတော့မှကြိုသိနေပြီလေတူတယ်အဲ့လိုမဟုတ်ပါ Miss မြန်မာတယောက်ရဲ့အရေးကြီးလာတဲ့တာဝန်နဲ့ကျင်းဝင်းသိက္ခာဟာဘာတွေလို့ထင်ပါသလဲအားလုံးပဲမင်္ဂလာပါရှင်ကျမအနေနဲ့ Miss မြန်မာတယောက်ရဲ့ကျင့်ဝတ်နဲ့တိတ်ခါကိုကျမအရင်ဆုံးပြောရမယ်ဆိုလို့ရှင်ဒီနေ့ကိုအရင်ပြောပါမယ်ဒီနေ့ဒီအဖေများနေဖြစ်ပါတယ်ကျမဒီနေ့ပြိုင်ပွဲဝင်ပြိုင်တဲ့အချိန်မှာကျမပထမဦးဆုံးအနေနဲ့စိတ်ဆင်းရဲတဲ့အရာတော့ကျမအဖေမရှိတော့ပါဘူးအဲ့ဒီတော့ကျမမနက်ကမျက်နှာကြာခဲ့ပါတယ်သို့တော်လည်းကျမပြန်တွေ့မိတာကဒီနိုင်ငံမှာတာမကကဘာအရင်ရက်မှာရှိနေတဲ့မိဘမဲ့ကလေးတွေဘယ်လိုရက်တည်မလဲ
ပြီးလို့ချင်လို့ရှင်ရင်တာသမီရှိတယ်အာမိဘတွေရလဲအာတာသမီတွေဆရာဆပ်ပရိုက်တွေရကြတယ်အဲ့ဒီတော့သူတို့မှာအပြော်တွေဖြစ်ကြတယ်ဒါပေမဲ့ဒီနိုင်ငံမှာတာမကတခြားနိုင်ငံမှာရှိနေတဲ့ဘိုးဘွားမိဘတွေအာဆုံးဖြတ်ခံရတဲ့အဖေနာမည်တွေဆိုဘယ်လိုနေမလဲကျမနေနဲ့အများကြီးစဉ်းစားခဲ့ပြီးတော့ကျမရှစ်တန်းနှစ်ကမှာအဖေမရှိရောလဲငယ်စဉ်ကမှာအဖေမရှိရောမဟုတ်တာ အဲ့တော့ကျမအများကြီးစိတ်တည်အတင်လို့ဒီပြိုင်ပွဲကိုကျမလာရောက်ရှင်နိုင်တာမှာကျမကအားနဲ့ချက်လေးတစ်ခုရှိရတယ်ကျမရှိုင်းနဲ့မတော်ပါဘူးကျမအမြဲတမ်းကြိုးစားနေမှာပါမစ်တယောက်နဲ့တောင်းဝင်ရင်နဲ့စင်ဝင်သိခါကတော့ဘဲတိုက်တဲ့မျိုးရဲ့ခေါင်းစဉ်အောက်မှာရှိတဲ့မစ်တွေပဲဖြစ်ဖြစ်နှွေးထွေးတဲ့နှလုံးသားတစ်စုံနဲ့ကိုကျင်းစာစေးရှိတယ်လက်ကမ်းတတ်တယ်နှွေးထွေးတဲ့လက်တစ်စုံရှိ
ညချန်လေးပါပဲရှင်ကျမတော့မစ်ဂိုရလန်နိုင်ဂျာထွယ်လူဖြစ်ပါတယ်ကချင်ပြည်နယ်မစ်ချနာမြို့နယ်ကနေလာရောက်ရှင်ပြိုင်နယ်ကချင်တိုင်းသူလေးဖြစ်ပါတယ်ရှင်မေကွန်လေးရွေးချယ်ပြီပေါ့ဟိုဘသူမှမချစ်ကြဘူးတခါဝဲချစ်ကြတယ်မေကွန်နေအကုန်လုံးတခါဝဲဖတ်ဖို့ပေးတယ်အခုကတာမမကောင်းတာဟုတ်ကဲ့ပါရှင်မေကွန်ကတော့အလမဲတန်ဝန်းကြီးတွေကျင်းပရချင်း မစ်မြန်မာများရွေးချယ်ခြင်းဟာလူအဖွဲ့အစည်းအတွက်ဘလို့အရေးပါပြီးတော့အကျိုးပြုပေးနိုင်လဲဆိုတာရှင်းလင်းပြောပြပေးပါတဲ့မာနာတစ်ခေါက်ပြန်ပြောပေးပါမယ်အလမဲ့ပြိုင်ပွဲကြီးတွေကျင်းပရချင်းမစ်မြန်မာများရွေးချယ်ရခြင်းဟာလူအဖွဲ့အစည်းအတွက်ဘလို့အရေးပါပြီးအကျိုးပြုပေးနိုင်လဲဆိုတာရှင်းလင်းပြောပြပေးပါအလမဲ့တရားအနေနဲ့ဒီလိုပေါ့နော်ဒီလိုအလမဲ့ပြိုင်ပွဲတွေကိုကျင်းပကြည့်ကြအခု
ไอ้มิชชันนี่โอ้ดีปิตุลุทุอารมณ์โอ้ยาชิเสร็จเนี่ย awareness ติปิชินโลบาရှင်ဒါပထမအချက်ပေါ့နော်ဒုတိယအချက်ကတော့ကျမတို့လို Miss မြန်မာ candidate တွေရှင်ပြိုင်နေတဲ့အချိန် body beauty brain ဆိုတဲ့အရာကိုအားလုံးပေါ့နော်ကျမတို့ပဲမဟုတ်ပဲနဲ့တာမန်မိတ်ကလေးအားလုံးကိုလည်း awareness ရစေချင်လို့ပါရှင်နံပါတ်3အချက်ကတော့ brighter ပါပဲရှင် bra ဆိုတာအများဟိတာဆိုအကျိုးဆောင်ရခြင်းဆိုတဲ့အတိုင်းဒီပရဟိတတွေကိုပေါ့နော်ပီတူလူထူအားလုံးရဲ့စိတ်ဓာတ်မှာကင်းအောင်လာဖို့အတွက်ကျမတို့တွေကတတောင်းတနေရာကနေတောအားပေးနေရပါရှင့်အားလုံးကျေးဇူးလိုက်ပါတယ်ရှင် Thank you ပါ။ဟုတ်လေတဲ့ကျေးဇူးများတင်ပါရဲ့ Thank you ပါညီမလေးနောက်ထပ် Miss Godland 29အားလုံးပဲမင်္ဂလာညချမ်းလေးပါရှင်ကျမကတော့ Miss Godland 29 Choose Hand ဖြစ်ပါတယ်ရှင့်Miss Godland မြန်မာပြိုင်ပွဲကြီးမှာပြိုင်ပွဲဝင်တခုအဖြစ်ပါဝင်ခွင့်ရရှိခြင်းရဲ့အနှစ်သာရကဘာပါလဲနောက်ထပ်ပြောပါမယ် Miss Godland မြန်မာပြိုင်ပွဲကြီးမှာပြိုင်ပွဲဝင်တခုအဖြစ်ပါဝင်ခွင့်ရရှိခြင်းရဲ့အနှစ်သာရကဘာပါလဲဟုတ်ကဲ့အားလုံးမင်္ဂလာပါရှင် Miss Godland မြန်မာပြိုင်ပွဲကြီးမှာပါဝင်ခွင့်ရတာဆိုလို့ရှိရင်အခုကျမတို့ဒီအကမ့်သွင်းတဲ့ကာလနှစ်လအတွင်းမှာပေါ့နော်ကျမတို့တွေဒီ organization ကနေပြီးတော့တင်ပြပေးရဲ့ໜွေထွေးမှုတွေပြီးတော့အရေးအချင်းတွေပေါ့နော်ကျမတို့အတွက်လိုအပ်တဲ့အရေးအချင်းတွေ body beauty brain ဆိုတဲ့အစရှိရဲ့လိုအပ်တဲ့အဖက်ဖက်ကနေပြီးတော့ miss အမရေဆရာသမားတွေရတဲ့အကောင်းဆုံးတင်ကြပြတာပေးရဲ့ပြီးတော့ကျမတို့ရဲ့ miss တွေရဲ့အဓိကကတော့စိတ်ဓာတ်ပါပဲရှင်စိတ်ဓာတ်ကောင်းမှအများပြည်သူပေါ့နော်မိဘမဲ့ကလေးတွေဒုက္ခရောက်နေတဲ့မေတ္တာငမွန်နေတဲ့ဘိုးဘွားတွေအတွက်အကောင်းဆုံးမေတ္တာတွေမျှဝေပေးနိုင်မှာဖြစ်တဲ့အတွက်အဓိကကတော့ miss တယောက်မှာစိတ်ဓာတ်ကအရေးအကြီးဆုံးပါရှင်စိတ်ဓာတ်မကောင်းဆိုလို့ရှင်ဒီအဲ့လိုမျိုးပရာဟိတအလုပ်တွေလည်းလုပ်နိုင်မှာမဟုတ်ပါဘူးရှင်အဓိကကတော့ကိုချင်းစာစိတ်ကလေးနဲ့အားလုံးကိုစာနာထောက်ထားပြီးတော့အကောင်းဆုံးအများပြည်သူဒုက္ခရောက်နေတဲ့ပြည်သူတွေကိုကူညီပေးနိုင်တာ miss တယောက်ဖြစ်ပါတယ်ရှင်အားလုံးကျေးဇူးတင်ပါတယ်ရှင်ကျေးဇူးများတင်ပါတယ်ညီမလေးလာပါရှင်ကျမကတော့ Miss Godland 13 CCA ကိုဖြစ်ပါတယ်ရှင်မိကုန်းလေးရွေးချယ်ပေးပါဦးမိကုန်းနည်းနည်းလေးရှိရဲ့ကျမလေးမြန်မာနိုင်ငံမှာ Miss မြန်မာအချို့တရဖူကိစ္စအရှုပ်ရှင်းပြဿနာအချို့ရှိသလို
ပြီးသူအချုပ်လဲမစ်ဝဲရီပေါ်နားလည်မှုလွဲပြီးတော့အမြင်မကြည်ပါလျက်နဲ့ဘာဖြစ်လို့မစ်မြန်မာတူဖြစ်ဖို့အတွက်မစ်ကိုဒန်နဲ့မြန်မာပြိုင်ပွဲကြီးမှာပါဝင်ရှင်ပြိုင်နေရပါလဲမစ်ဝဲရီနဲ့ပတ်သက်လို့အမြင်မကြည်သူတွေကိုရောဘယ်လိုမက်ဆေ့ချ်မျိုးပေးရှင်ပါတယ်လဲမနာတစ်ခေါက်ပြန်မေးပေးပါမယ်မြန်မာနိုင်ငံမှာမစ်မြန်မာအချုပ်တရဖူကိစ္စအချုပ်အရှင်ပြဿနာအချုပ်ရှိသလိုပြ
ဲတက်တနာအနေငယ်ဆိုတာပြိုင်ပွဲတိုင်းမှာရှိပါတယ်ရှင်။ဒါပေမဲ့မိမိတို့ရွေးချယ်တဲ့ organization ရဲ့တန်မိုး organization ကိုတန်မိုးထားပြီးတော့အဲတစ်ခါတစ်ယောက်နဲ့တစ်ယောက်အခုလေးစားပြီးတော့ပေါ့နော်ယုံကြည်မှုလေးတွေနဲ့မိမိရဲ့တာဝန်မိမိရဲ့လှုပ်ဆောင်ရမယ့်အရာကိုတာဝန်သိစိတ်လေးနဲ့လှုပ်ဆောင်မယ်ဆိုလို့ရှိရင်အစီအမေချုံးမွေသွားမယ်လို့ထင်ပါတယ်ရှင်။အဲအကြောင်းကျွန်မက Miss Coraline ပြိုင်ပွဲမှာအနန္တနန္ဒငါးပါးမှာပါဝင်တဲ့ဆရာသမားတွေကိုတန်မိုးထားပြီးဝင်ပြိုင်ခဲ့ခြင်းဖြစ်ပါတယ်ရှင်။ Miss Coraline ပြိုင်ပွဲကို Miss ပြိုင်ပွဲတွေပေါ့နော်အချင်းချင်းလွဲမှားနေတဲ့ဒီလူရဲ့အတန်းနဲ့အတွက်ပရိသတ်တွေအတွက်ကျွန်မပြောချင်တာလေးကတော့နိုင်ငံအတွက်ထမ်းဆောင်မဲ့နိုင်ငံအတွက်ဂုဏ်ပြုပေးနိုင်မဲ့အမျိုးသမီးကောင်းလေးတွေနိုင်ငံတော်ဝန်ထမ်းဆောင်ပေးနိုင်မဲ့မစ္စတာကိုမွေးထုတ်ပေးနေတဲ့ဒီမစ်ကြိုင်မွဲတွေကိုအဖက်ဖက်ကနေ supporting လုပ်ပေးကြပါနိုင်ငံအတွက်အားလုံးတူတူဝိုင်းလုပ်ပေးကြပါလို့ပြောချင်ပါတယ်ရှင်နှမ်းတဲ့စိတ်နဲ့လည်းစီမဖြစ်နိုင်ပါဘူးရှင်နှမ်းစိတ်တွေအများကြီးအားလုံးပြီးမှစီဖြစ်နိုင်ပါပါရှင်ကျမတို့လည်းအတူတူလက်တွဲပြီးနိုင်ငံအကျိုးအတွက်ဆန်းဆောင်ကြမယ်လို့ပြောချင်ပါတယ်ရှင်။အားလုံးကျေးဇူးများပြပါတယ်ရှင်။ကျေးဇူးပါညီမလေး။ကျော်တော်မှ31အားလုံးပဲမင်္ဂလာပါရှင်။ညီမကျမကတော့ Miss Coraline 31နဲ့ဆိုင်ဖြစ်ပါတယ်ရှင်။မင်းချင်လားဆက်ပြီးလဲဆက်ပြီးလဲဖြစ်ပါတယ်ရှင်။ဒီကနေ့ရွေးချယ်ပါမေကုံးလေးကိုနားထောင်ပြပါမေပါပြီ Miss Godalan မြန်မာပြိုင်ပွဲကြီးမှာသင် Miss မြန်မာတရဖုံနဲ့လွဲခဲ့မယ်ဆိုရင်ရှေ့ဆက်ပြီးဘာတွေလှုပ်ဆောင်သွားမလဲ Miss Godalan မြန်မာပြိုင်ပွဲကိုရောတရားမျှတမှုရှိတယ်လို့ယုံကြည်ပါသလားနောက်တစ်ခေါက်ချမေးပေးပါမယ် Miss Godalan မြန်မာပြိုင်ပွဲကြီးမှာသင် Miss မြန်မာတရဖုံနဲ့လွဲခဲ့မယ်ဆိုရင်ရှေ့ဆက်ပြီးဘာတွေလှုပ်ဆောင်သွားမလဲ Miss Godalan မြန်မာပြိုင်ပွဲကိုရောတရားမျှတမှုရှိတယ်လို့ယုံကြည်ပါသလားဟုတ်ကဲ့ပါရှင်အားလုံးပဲမင်္ဂလာပါရှင် Miss Coraline နဲ့မှာပြိုင်ပွဲကိုညီမတရားမျှတတယ်လို့ထင်ပါတယ်ရှင်ပြီးတော့ညီမသာအကယ်၍များ winner Miss Coraline winner နဲ့အကယ်များလွဲခဲ့တယ်ဆိုရင်ညီမဘာမှအားငယ်စရာကိစ္စမရှိပါဘူးဘာဖြစ်လို့လဲဆိုရင်ကျမတို့ဒီ training ကနေမှသင်ခဲ့ပေးရဲ့အရာတွေစိတ်သက်ပိုင်းဆိုင်ရာတွေအဆဆအရာညီမတို့training တလခွဲကာလအတွင်းမှာညီမတို့အများကြီးပဲညီမတို့ကိုပံ့ပိုးပေးရတဲ့အတွက်ညီမတို့အတွက်မှာညီမတို့ရှင်မှာဆုံးရှုံးမျက်နှာသွားဆရာတခູ່မှပဲမရှိပါဘူးပြီးတော့ညီမတို့ကအခုဆိုရင် all ဒီသူတွေဒါမှမဟုတ်လိုအပ်နေတဲ့သူတွေကိုကူညီပေးခြင်းနဲ့အမျိုးကိုချင်းစာစိတ်လေးတွေလည်းထည့်ပေးတဲ့အတွက်ညီမတို့ဟာအခုလို့ဆိုရင်ပရာဟိတာစိတ်သက်လေးတို့မှညီမတို့ဟာပရာဟိတာစိတ်သက်လေးတို့မှအများပြည်သူတွေကိုလည်းအဲ့လိုမျိုးအဲအလုံးပေါ့နော်ပရာဟိတဘက်ကိုအဲစိတ်ပောက်ဖွာလာအောင်တစ်ဖက်တစ်လမ်းကနေအဲကုညီပေးခွင့်ရတဲ့အတွက်ညီမတို့မှာအကဲမြ Miss Coraline winner နဲ့လွဲခဲ့မယ်ဆိုရင်လည်းညီမတို့မှာအခွင့်အလမ်းတွေအများကြီးပဲရှိပါတယ်ရှင်အဲ့အတွက်ညီမဟာ Miss Coraline winner နဲ့လွဲခဲ့မယ်ဆိုရင်လည်းညီမတစ်ဆက်မှစိတ်ပြတ်အားငယ်ခြင်းမရှိပါဘူးရှင်ကျေးဇူးအများကြီးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ညီမလေးဟုတ်ရှင်လို့လားညီမလေးအီစာညီမလေးကိုကိုကိုမိတ်ဆက်ပြပါအောင်ညီမလေးအားလုံးပဲမင်္ဂလာပါရှင်ကျမကတော့ Miss Coraline Sister နင်းနဲ့ဒီချိုဖြစ်ပါတယ် Coraline မြန်မာ family နဲ့အတူနေထိုင်ခဲ့ရတဲ့ကျွန်တော်ခွဲကြာကာလ training camp နဲ့ charity trip အတွင်းအမှတ်တရအဖြစ်ဆုံးအရာတစ်ခုကိုပြောပြပါကျမတို့ Miss Coraline မြန်မာ training camp မှာတလားကြာနေထိုင်ခဲ့တဲ့အချိန်မှာအမှတ်တရအဖြစ်ဆုံးအချိန်ရတော့ကျမတို့မြောင်မျိုးနဲ့ဘူးခိုင်းကျေးရွာစံပြရက်ကွက်မှာဟိုကျင်းပခဲ့တဲ့ရှင်ပါ1000ကျော်အလူပြုရှင်ပွဲမှာညီမတို့ MMGL family ကအကုန်လုံးပါဝင်ခွင့်ရတဲ့အတွက်ညီမအရင်လဲ PT ဖြစ်တယ်ဒီရှင်ပြုပွဲမှာလည်းအတူတူပူးပေါင်းပါဝင်ခဲ့ရတဲ့
တူတူလဲကူညီဝင်ရတဲ့အတွက်ညီမအဲ့ဒါကိုအမှတ်တရဆုံးဖြစ်ပါရဲ့ရှင်အားလုံးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ညီမ Miss Gorilla Number 1အားလုံးမင်္ဂလာပါရှင်ကျွန်မကတော့ Miss Gorilla 1 L Bomb ကိုဖြစ်ပါရဲ့ရှင်ကချင်ပြည်နယ်မြစ်ချနာမြို့နယ်ကနေပြီးတော့လာရောက်ရှင်ပြန်လာဖြစ်ပါရဲ့ရှင်မေကောလေးနိုင်ပြပါဦးဗျာမလေးမေကောတစ်ခုပဲကျွန်တော်အေးရေးချက်စရာမရှိတော့ဘူးပေါ့မေဂွန်လေးက Miss Golden မြန်မာပြိုင်ပွဲကြီးမှာ Miss မြန်မာတစ်ယောက်ဖြစ်ခဲ့မယ်ဆိုလို့ရှိရင် Miss မြန်မာအဖြစ်တာဝန်ဆက်ခံစဉ်ကာလအတွင်းဘာတွေလှုပ်ဆောင်သွားမှာလဲနောက်တစ်ခါမေးပြပါမယ် Miss Golden မြန်မာပြိုင်ပွဲကြီးမှာ Miss မြန်မာတစ်ယောက်ဖြစ်ခဲ့လို့ရှိရင် Miss မြန်မာအဖြစ်တာဝန်ဆက်ခံစဉ်ကာလအတွင်းမှာဘာတွေလှုပ်ဆောင်သွားမှာလဲဟုတ်ကဲ့ပါရှင်ကျွန်မအနေနဲ့ပေါ့နော် Miss Golden မြန်မာကိုလာရောက်ရှင်ပြန်ရရည်ရွယ်ချက်ကျွန်မမှာရှိပါတယ်ရှင်အဲ့ဒါကတော့ကျမအရင်ကတွေးခဲ့တာကျမတို့ကချင်ပြည်နယ်မှာရှိတဲ့စစ်ဘေးဒုက္ခတွေကလေးသူငယ်တွေရဲ့ပညာရေးနောက်နေနေတဲ့အရာကိုမြင့်တင်ပေးခြင်းနဲ့အတွက်ကြောင့်ကျမဒီရွေးချက်နဲ့ Miss Gorilla မြန်မာကိုလာရောက်ရှင်ပြရခြင်းဖြစ်ပါတယ်ရှင်။ဒါပေမဲ့ကျမဒီတိုင်ဝဲကိုရောက်တဲ့အချိန်မှာပေါ့နော်။ကျမလူမျိုးကျမပြည်နယ်တစ်ခုတည်းအတွက်မဟုတ်ဘူးပေါ့နော်။မြန်မာနိုင်ငံအနှံ့အပြားမှာရှိနေတဲ့ကလေးသူငယ်အားလုံးရဲ့ပညာရေးကိုမြင့်တင်ပေးခြင်းနဲ့ရွေးချက်နဲ့ကျမရှင်းဆက်ပြီးတော့ရှင်းပြကြရဖြစ်ပါတယ်ရှင်။ဒါကြောင့်မလို့ကျမက Miss မြန်မာတယောက်ဖြစ်ဆက်လက်ပြီးတော့တာဝန်ထမ်းဆောင်ရမယ်ဆိုရင်အထူးကကျမတို့ရဲ့နိုင်ငံတော်ကြီးခင်မင်ဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတော်တရက်ဖြစ်လာဖို့ဆိုတာပညာသက်လူတန်းစားတွေမြင့်မားလာမှပြောင်းလဲနိုင်မှာဖြစ်ပါတယ်ရှင်။ဒါကြောင့်မလို့ကျမက Miss မြန်မာတယောက်ဖြစ်ခဲ့မယ်ဆိုရင်ကျမတာဝန်ဆက်ခံစဉ်ကာလပေါ့နော်တာဝန်ထမ်းဆောင်ရဲ့ကာလတစ်နှစ်နှစ်အတွင်းမှာမဟုတ်ပါဘူး။ကျမကိုကျမ Miss တယောက်အနေနဲ့တသက်လုံးခံယူပြီးတော့